လသမဂလူခွင့်ရေးဆိုင်ရာစုံစမ်းစစ်ဆေးသူအထူးကိုယ်စားလှယ်တိုမတ်စ်အိုဂျီယာကင်တာနာဟာပျုံယန်းကဖန်စီခေါ်ဆောင်တာခံခဲ့ရတဲ့ဂျပန်နိုင်ငံသားတွေရဲ့မိသားစုဝင်တွေကိုတောက်ကြံလေးကတွေ့ဆုံခဲ့ပါတယ်။တရုတ်နိုင်ငံကိုရောက်နေတဲ့မြောက်ကိုရီးယားနိုင်ငံသူ12ဦးကိုတောင်ကိုရီးယားကဖန်စီခေါ်ဆောင်ထားတယ်လို့မြောက်ကိုရီးယားရဲ့စွပ်စွဲချက်ကိုစုံစမ်းစစ်ဆေးဖို့တောင်ကိုရီးယားနိုင်ငံကိုဒီအပတ်စောပိုင်းကတွားရောက်ခဲ့တဲ့ကင်တာနာဟာဖန်စီခေါ်ဆောင်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးဂျပန်ခေါင်းဆောင်တွေနဲ့ဆွေးနွေးဖို့တိုကျိုကိုကြာသာရင်းနှီးကရောက်ရှိလာတာပါ။ I am here.ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေဟာပြန်ပြီးဆွဲခံရတဲ့ကိစ္စနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုတွေ၊နာကြီးချက်တွေနဲ့ဒီကိစ္စကိုဖြေရှင်းဖို့နည်းလမ်းတွေကိုမျှဝေလိုတဲ့အကြောင်းကိုနိုင်ငံတကာအဖွဲ့အစည်းတွေရဲ့ကိုယ်စားပြောကြားလိုပါတယ်။ပြန်ပြီးဆွဲခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတာဝန်ယူထားတဲ့ဂျပန်ဝန်ကြီးကာဆူနိုဘူကာတိုကပြန်ပြီးဆွဲခံရသူတွေရဲ့တကြီးရွယ်ကိုမိသားစုဝင်တွေအတွက်အစီအစဉ်နဲ့ပဲကျန်တော့တယ်လို့ပြောပြီးကင်တာနာရဲ့အကူအညီကိုတောင်းဆိုလိုက်ပါတယ်။မြောက်ကိုရီးယားနိုင်ငံဟာဂျပန်နိုင်ငံသား73ဦးကိုပြန်ပေးဆွဲဖမ်းဆီးခေါ်ဆောင်ခဲ့ပြီး2000နှစ်မှာ5ဦးကိုဂျပန်နိုင်ငံအလဲပြန်ပို့ခဲ့ကြောင်းဝန်ခံခဲ့ပါတယ်။5ဦးစလုံးဟာမြောက်ကိုရီးယားကိုမပြန်ဘဲနေရစ်ခဲ့ပါတယ်။ကျန်တဲ့6ယောက်ကတော့ယုံကြည်နိုင်လောက်တဲ့တပ်သေးမရှိဘဲတည်ဆုံးခဲ့ပြီလို့မြောက်ကိုရီးယားကပြောပေမဲ့မိသားစုဝင်တွေကတော့မျှော်လင့်နေကြတော့မှာပဲ။ကျွန်တော်တို့ဟာဂျပန်အစိုးရသားမကတကဘာလုံးကိုပါအကူအညီတောင်းဖို့လိုတယ်ဆိုတာသိလာပြီ။မိသားစုတွေအများစုဟာအသက်အရွယ်အိုမင်းလာပြီးချစ်ခင်သူတွေအိမ်ပြန်ရောက်လာဖို့အတွက်အသေးအံကြိုးစားကပြမကအကူအညီတွေကိုချနေကြပါတယ်။1988ခုနှစ်ကဂျပန်တောင်ဘက်ကမ်းရိုးတန်းမှာချစ်သူနဲ့အတူပြန်ပြီးဆွဲခံခဲ့ရတဲ့ယူမီကိုရဲ့ဖခင်ဖြစ်သူနိုဘူကိုမတ်ဆူမိုတိုအသက်90နှစ်ဟာဒီတစ်ပတ်တည်းမှာပဲကွယ်လွန်ခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ဂျပန်ကိုလာရောက်တဲ့ခရီးစဉ်မှာပြန်ပြီးဆွဲခံရတဲ့ဂျပန်နိုင်ငံသားတွေရဲ့မိသားစုဝင်တွေနဲ့နိုဝင်ဘာလတုန်းကတွေ့ဆုံခဲ့တာကြောင့်နိုင်ငံတကာကူညီနဲ့ပြည်သူလူထုရဲ့အာရုံစိုက်မှုတွေရဖို့မျှော်လင့်ချက်တွေဖြစ်စေခဲ့ပါတယ်။